အလုံးမဲ့မင်္ဂလာပါကဲ့ရဲ့မွနီလာဖြစ်တဲ့ဒီလာဩဂတ်စ်မှာတော့တလားလုံးအလူတန်းနေနဲ့ charity လုပ်ဖြစ်ပါတယ်ဒီနေ့ကတော့ Baydar Co မှာ handmade workshop လေးလုပ်ကြည့်ရင်သူတို့ရဲ့ artisan development funding အကြောင်းကိုဆက်စုဖို့ရောက်နေပါတယ်Artisan development funding program မှာဆိုရင်မတန်ဆွမ်းမိပါမဲ့အမျိုးသမီးဖွဲ့စည်းတွေကို Baydar Co ကနေလက်မှုဘာသာရဲ့၃မျိုးကိုဆွဲရကြတင်ကြပေးတာပါ။ကုန်ကျန်းရှာတာနေစပြီးတော့နောက်ဆုံးရောင်းစေးသတ်မှတ်တာအထိသူတို့တင်ကြပေးတာပေါ့နော်။သူတို့ရဲ့ဒီ charity program ကနှစ်ပိုင်းရှိပါတယ်။ပထမတစ်ခုကဒီ retail ဆိုင်ရဲ့ product တွေမြမလက်မှုပစ္စည်းတွေရောင်းချလို့ရလာတဲ့အကျိုးမြတ်တွေကိုဒီ program တွေမှာတင်ကြပေးဖို့အတွက်လိုအပ်နေတဲ့ material တွေဝယ်ပေးဖို့ပေါ့နော်။ဒီ retail ရောင်းတဲ့ product တချို့ဆိုရင်လည်း program မှာတင်ပြီးတော့လေ့ကျင့်ရင်းနဲ့တက်ကြွလာတဲ့သူတွေလုထားရလည်းရှိပါတယ်။ဒီရတင်တဲ့သူတွေကလည်းဆက်လက်လေ့ကျင့်နေဖို့လိုပါသေးတယ်။အဲ့ဒီအတွက်ကိုဒီမှာ craft workshop ဆိုပြီးတော့ workshop လေးလုပ်ပေးရတယ်။လူတိုင်းလာတက်လို့ရပါတယ်။ဒီ workshop ကနေရလာတဲ့အကျိုးမြတ်နဲ့တင်တဲ့သားတွေအတွက်သူတို့မှလိုအပ်နေတဲ့ပစ္စည်းကိရိယာစုစုလင်ရရှိဖို့ပြန်ထောက်ပံ့ပေးတာပေါ့နော်။သူတို့လေဒီလိုမျိုးဆက်ပြီးတော့လေ့ကျင့်မှရောင်းနှံဝင်လက်ရာကိုရောက်ပြီးတော့အလုပ်တွေရမှာပါ။အခုကကဒီ workshop ကို join နေဆိုရင်ပဲဒီသင်တန်းသားတွေကိုဆက်လက်လေ့ကျင့်ဖို့လိုအပ်တဲ့ပစ္စည်းတွေဝယ်ဖို့ကူညီရောက်တာပါပဲ။ကကတော့ဒီနေ့ workshop လေးမှာ product 3ခုလောက်ထားတယ်။တက်ခု patch pen အိုးလေးရယ်၊ tissue တက်တာလေးရယ်၊ punch needle art လေးရယ်ပါ။ကရဲ့အကြိုက်ဆုံးပန်းလေးဖြစ်တဲ့ peony ပန်းလေးတွေနဲ့ကကိုယ်တိုင်ဖန်တီးထားတာလေးတွေကိုလည်းကရဲ့ပရိသတ်တွေကိုအမှတ်တရပေါ့နော်လက်ဆောင်လေးပေးချင်ပါတယ်အသေးစိတ်ကိုတော့အောက်ကစာလေးမှာဖတ်ပေးပါနော်တက်ခု patch စကားလုံးရဲ့အဓိပ္ပာယ်ကတော့ညှက်ပြီးကတ်တာပါသူကတော့ Europe နည်းပညာတစ်ခုပေါ့နော်ရှိပြီးသားပစ္စည်းတစ်ခု value added လုပ်တဲ့သဘောပါအဲ့ဒါကိုမြန်မာလူကထွက်နေအိုးချိန်ဝါယွန်းထယ်ဘူးလေးတွေစသဖြင့်ပစ္စည်းတွေပေါ်မှာအယောင်ခြေတတာပုံလေးတွေကတ်လိုက်တာအဲ့လိုမျိုးပေါ့နော်ရှိတဲ့ပစ္စည်းကိုပို့ပြီးတော့ရုပ်လုံးပေါ်အောင်အမြင်ဆန်းတော့အောင်လုပ်တာပေါ့နော်အကိုရဲ့ idea လေးတွေကဲလုပ်ထားတဲ့လိုမျိုးအယောင်ဆက်တာမျိုးလေးတွေအဲ့လိုမျိုးပေါ့ကိုစိတ်ကူးစိတ်တန်လေးနဲ့အဲလုပ်ရတာမျိုးလေးပေါ့နော် punch needle ကတော့မြန်မာလူဆိုရင်ဖောက်ပန်းထိုးတာပေါ့နော်ဒီကလည်းအနောက်နိုင်ငံကလာတာဆိုပေမဲ့ကိတုနဲ့သိမ့်မစိမ့်ပါဘူးအရင်ကဖျားပွဲဈေးတွေမှာဆိုရင်ရောင်းနေတာတွေ့ဘူးပဲမြန်မာချီ 100% cotton နဲ့ဆိုရင်တော့အရင်သွေးကောင်းတဲ့ပစ္စည်းတွေအများကြီးပြုလုပ်လို့ရပါတယ်အခုကတော့နိုင်ငံမှာအလှလေးလည်းချိန်လို့ရမယ်အိမ်မှာအလှတင်ထားလို့လည်းရမယ်ဖီယိုနီပန်းအလှပုံလေးလုပ်ထားပါတယ်ဒီဘေးကဝိုင်းလေးကတော့ချိန်လေးနဲ့ပေါ့နော် professional ရောင်းနှံဝင်လက်ရမဟုတ်ပေမဲ့ကိကိုတိုင်းစူးစမ်းပြီးလုပ်ထားလေးမို့လို့ကိကိုချစ်တဲ့ပရိသတ်တွေအတွက်မှတ်တရလေးပေါ့နော်လက်ဆောင်လေးပေးမယ်နော် handmade တွေလုပ်ရတာဝါသနာပါတယ် try ကြည့်ချင်တယ်ဆိုရင်တော့ Baydar Co workshop လေးမှာတော်ဆန်းကြည့်လို့ရပါတယ်ဒါတွေကတော့သူတို့ရဲ့ workshop ကိုတက်ရင်ပညာလည်းရတယ်ကိုညီရလည်းရောက်တယ်ဆိုတာလေးကိုမျှဝေပေးလိုက်ပါတယ်အားလုံးပဲတတား